အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ကျွန်တော်တို့ရဲ့ A အတန်ပေါ့နော်လေ့လာမယ်တူတူလေ့လာကြမှာပြီးခဲ့တဲ့ဗီဒီယိုတုန်းကတော့ E sounds ပေါ့နော်ဒီဗီဒီယိုမှာတော့ A ကျောင်းသားတော်တော်များများကြတော့ဒီ A အတန်ကို E နဲ့မှားကြတာပေါ့နော်ဆိုတော့ဒီ A ကိုကျွန်တော်တို့အတန်ထွက်တဲ့အခါကျရင်တော့အဲ့ဒီဘယ်လိုတန်ထွက်ရမလဲဆိုတာမပြောခင်မှာဒီ A ဆိုတဲ့ sound လည်းကြတော့ short vowel sound အတန်တူတာပေါ့သူကနည်းနည်းလောက်ပဲ A အဲ့လောက်ပဲရှိတယ်ဆိုတော့ကျွန်တော်တို့ A ပြောတဲ့အချိန်မှာဒီ E လိုမျိုးဒီပြုံးနေတဲ့မျက်နှာကတော့မမြင်ရဘူးပေါ့နော်ဆိုတော့သူကလည်းဒီ frontal sound ဒီအရှိမှာပဲဗဟိုပြုပြီးတော့မှဖြစ်လာတဲ့အတန်ဆိုတော့ A ကိုဘယ်လိုထွက်လဲဆိုတော့ပါဇက်ကကျွန်တော်တို့ကE ထက်ဆိုင်နည်းနည်းလေးပိုပွင့်လာမယ်အဲ့လိုမျိုးဒီပြုံးတာကလေးကြတော့မမြင်ရဘူးဘယ်လိုပုံစံလဲဆိုတော့ A ဥပမာအနေနဲ့ပြောရရင်တော့ဒီ it pinned and sit ဥပမာအနေနဲ့ပြောရရင်put it in the bin ဒီဗီဒီယိုကိုကြားနေတဲ့မှာလို့တော့ယုံကြည်တယ်နောက်ဗီဒီယိုနောက်အတန်နဲ့ပဲကျွန်တော်တို့ကပြန်ဆောင်ကြတာပေါ့နော်